Okay,အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုလေးမှာကြတော့ဒီ what to do နဲ့ပတ်သက်ပြီးတော့မိကုံးမေးတဲ့ဟာရဲ့ဖြေတဲ့ဟာလေးတွေကိုအဓိကထားပြီးတော့ဒီအင်္ဂလိပ်စာအခြေခံလေ့လာနေတဲ့သူတွေတွေ့ပေါ့နော်အဲ့ဒါလေးအဓိကထားပြီးတော့ဒီ sharing လုပ်ပြီးတော့မှာဖြစ်ပါတယ်။နော်အဲ့တော့ what to do ဆိုတာပါတယ်လဲဆိုတော့ခုန do ရဲ့ does ရဲ့ did ရဲ့ပေါ့နော်အဲ့တော့ do နဲ့ does ကဒီရိုးဒီကာလအတွက်ပေါ့နော်လက်ရှိပြစ္ဆုတ်ပံကာလအတွက်သုံးတယ်။နောက်ခုန did ကတော့အတိတ်ကာလအတွက်ကိုသုံးတာပေါ့လေ။နော်အဲ့တော့ do နဲ့ does ကဘာဖြစ်လို့နှစ်ခုဖြစ်နေလဲဆိုရင် do ကိုကြတော့ subject အများအတွက်သုံးတာပေါ့ subject အများဆိုတော့ဘာလဲဆိုရင်နော် you တို့ we တို့ they တို့ပေါ့နော်ပြီးလို့ရှိရင် I လည်းပါတယ်မိကိုမေးလို့ရှိရင်နော်ပြီးရင်တော့ခုန does ဆိုကြတော့ဘာလဲဆိုရင်ခုန he တို့ she တို့ it တို့မှာသုံးရတယ်နော်ဒီ subject အနွယ်ပေါ့နော်အဲ့ဒါကြောင့်မိကိုမေးမယ်ဆိုလို့ရှိရင် what to do ကိုရှေ့ဆုံးမှာထားပြီးတော့နော် subject လာမယ်နောက် subject က you တို့ they တို့ပေါ့အများဆိုရင်တကယ်လို့အနည်းဆိုရင်ခုနရှေ့မှာ does ကိုထားပြီးသုံးရမယ်အဲ့ဒါကြောင့်ဥပမာအနေနဲ့တခုစဉ်းစားကြည့်မယ်ဆိုရင်အလုံးလုံးသလားတင်အလုံးလုံးသလားဆိုရင်ဘယ်လိုဖြစ်မလဲ what to do ကိုရှေ့မှာထားပြီးမယ်ဆိုရင်တင်ဆိုတော့ you ဆိုတော့နော် do နဲ့မေးမှရအောင်နော်အဲ့တော့ do you walk နော်အလုံးလုံးသလားတင်မှာရှိသလားဆိုရင်ဘယ်လိုပြောမှာလဲ do you have နော်တကယ်လို့အဲ့နေရာမှာပဲသူတို့တွေမှာရှိသလားဆိုရင်သူတို့ဆိုတော့အများဖြစ်တဲ့အတွက် do နဲ့မေးရမယ်ပြီးရင် subject လာမယ် subject ကသူတို့ဆိုတော့ they ပေါ့လေနော်ပြီးမှရှိသလားဆိုတော့ verb ကပါလဲရှိတဲ့ verb က have ပေါ့နော်အဲ့လိုမျိုးအဲ့ကြောင့်ဘယ်လိုဖြစ်သွားမလဲဆိုရင်ဝကြတိစောက်ကိုကြတော့နော် do they have ပေါ့နော်အဲ့လိုမျိုးအဲ့တော့ခုနလေးရမှာအဲ့နေရာမှာခုနမေးခွန်းလေးနေမေးတဲ့နေရာမှာခုနပြန်ဖြေမယ်ဆိုရင် do you workတင်အလုပ်လုပ်သလားဆိုရင်ပြန်ဖြေမယ်ပဲထားလိုက်နော်ဒီ what to do နဲ့ပြန်ဖြေဆိုရင် yes I do မလုပ်ဆိုရင် no I don't နော်အဲ့လိုမျိုးအတူဆုံးဖြေလဲရတယ်တကယ်လို့နော်အပြီးဆိုဖြေချင်ရင်တော့ yes I do I work ပေါ့နော်တကယ်လို့အငင်းနဲ့ဖြေမယ်ဆိုရင်တော့ no I don't work အဲ့မှာခုနသူတို့တွေအလုပ်လုပ်သလားဆိုရင် do they work အဲ့ဆိုရင်သူတို့အလုပ်လုပ်တယ်ဟုတ်တယ်ဆိုရင်ဘယ်လိုပြောမလဲ yes they do ငင်းဆိုရင်ဘယ်လိုပြောလဲ no they don't နော်တကယ်လို့ဟိုကပြီးဆိုပြမယ်ဆိုရင် they don't work ပေါ့နော် positive ခုနဒီဟိုကဆိုရင် they work ပေါ့နော်အဲ့လိုပြောမှာ okay နောက်တစ်ခုကခုနဒီဟာမှာပဲခုနအနည်းမှာဆိုရင်တော့ does နဲ့မေးရမှာနော်သူလှုပ်လားဆိုရင် does she work သူနေသလား does she live နော်အဲ့လိုပြောလို့ရတယ်သူအခုဒီဗမာပြည်မှာနေလားဆိုရင် does she live in Myanmar သူမြန်မာနိုင်ငံမှာအလုပ်လုပ်လား does he work in Myanmar သူစင်ကာပူမှာအလုပ်လုပ်သလား does she work in Singapore နော်ဘန်ကောက်မှာအလုပ်လုပ်သလား does she work in Bangkok နော်အဲ့မှာ in Thailand တို့နေရတယ်အများကြီးပြောလို့ရတယ် in Malaysia in Bangkok in Thailand in Myanmar နော်ဘယ်လိုပဲပြောအဲ့တော့လုပ်တယ်ဆိုရင်တော့အဖြေမယ်ဆိုရင် yes he does နော် yes she does နော်အဲ့လိုဆိုရင်ပြောလို့ရတယ်သူအလုပ်လုပ်တယ် he works နော်အဲ့မှာကျတော့ subject မှာနော်အနေဖြစ်သွားပြီဖြစ်တဲ့အတွက် verb မှာ s ပေါင်းပေးရတယ် he works နော်ထိုင်းနိုင်ငံမှာအလုပ်လုပ်တယ် in Thailand နော်သူစင်ကာပူမှာအလုပ်လုပ်တယ် she works ဘယ်မှာလဲ in Singapore နော်အဲ့လိုမျိုးပြောလို့ရတာပေါ့နော်အငင်းဆိုရင်တော့ no he doesn't နော် he doesn't work in Myanmar သူမြန်မာနိုင်ငံမှာအလုပ်မလုပ်ပါဘူးနော် she နဲ့ဆိုရင် she doesn't work in Singapore နော်သူစင်ကာပူမှာအလုပ်လုပ်နေတာမဟုတ်ဘူးလို့ပြောလို့ရတယ်နော်တကယ်လို့ it လည်းပြောလို့ရတယ်နော် does it work နော်ဒါအလုပ်ဖြစ်လားအလုပ်လုပ်သလားအဲ့နေရာမှာလည်းသုံးလို့ရအဲ့တော့ does it နော်အဲ့မှာကျတော့ it ကအနည်းဖြစ်တဲ့အတွက် does နဲ့ပဲမေးရတယ်အဲ့တော့အလုပ်ဖြစ်တဲ့ set တစ်ခုပဲထားလိုက်လေနော် set ဆိုရင်ဒီ set ကအလုပ်ဖြစ်လားဆိုရင်ဘယ်လိုပြောလဲဆိုရင် does it work ဒါအလုပ်လုပ်သလားအလုပ်ဖြစ်သလားတကယ်လို့ဒီ set ကပြည့်နေတယ်ဆိုရင်တော့ဘယ်လိုပြောလဲ it doesn't work နော်အဲ့လိုပြောလို့ရတယ်နော်အဲ့လိုဆိုတော့ရမယ်လို့ထင်ပါတယ်ရပြီဆိုရင်နောက်ထပ်တစ်ခုเนาะဒီ date ကိုတွားကြည့်လိုက်အောင် date ကဒီအတိတ်ကာလအတွက်ပေါ့เนาะအတိတ်အဲ့ဒါကြောင့်ခုန do နေရာမှာ date နဲ့ပြောလိုက်ရင်ရပြီ date เนาะခုနတင်သွားခဲ့သေးလားသွားခဲ့သလားပေါ့เนาะ did you go เนาะတနေရာပေါ့လေအဲ့မှာဆိုရင်ခုနဒီဟိုနေရာပြမဲ့တစ်ခုပေါ့เนาะဒီ direction ပဲသွားမလဲ did you go အလုပ်ကိုသွားခဲ့သေးလား to work ဟုတ်မလားအော်သွားလေသေးလား did you visitနော်တနေရာတစ်ခုကိုထည့်လိုက်ပါအဲ့မှာခုနဘန်ကောက်မှာ Central World ကိုသွားလဲသေးလား Did you visit Central World မြန်မာပြည်လာတဲ့နိုင်ငံခြားသားပကံကိုသွားလဲခဲ့သေးလား Did you visit ပကံဟုတ်တယ်မလားနော်အဲ့လိုမျိုးပုံစံလေးပေါ့အဲ့တော့ဖြေမယ်ဆိုလို့ရှိရင်လေခုန
yes I did เนาะ no ဆိုရင်ဘယ်လိုလဲ I did it เนาะအဲ့မှာဟုတ်တယ်ငါသွားလိုက်ခဲ့တယ်အပြည့်စုံပြောမှာဆိုရင် yes I did เนาะ I visited เนาะအဲ့မှာကြတော့ဒီ verb ကိုအတိတ်ကာလပြောင်းတယ်ပေါ့နော် I ပြီးရင် subject ပြီးရင်ဘာလာမလဲ verb သွားလိုက်ခဲ့တယ်ဆိုတော့သွားလိုက်သည်လို့ပြောလို့မရဘူးသွားလိုက်ခဲ့တယ်ဆိုတော့ I visited เนาะအနောက်မှာသွားလိုက်တဲ့နေရာသွားခဲ့တယ်ဆိုရင်ဘယ်လိုပြောလဲ I went เนาะ go ရဲ့ past tense က went ပေါ့နော်ဘယ်သွားခဲ့တာလဲ to ခုနเนาะကျောင်းတို့เนาะအလုပ်တို့ဆိုတော့ to walk အဲ့လိုမျိုး to school ပေါ့เนาะအဲ့လိုမျိုးတွေထည့်လို့ရတယ်ကဲလို့အငင်းဆိုရင်တော့ no I did itเนาะမသွားခဲ့ဘူး go ပဲပြောမယ် I did it win လို့ပြောလို့မရဘူးရှေ့မှာ did it ဆိုတဲ့ past tense เนาะအတိတ်ကာလအတွက်เนาะထည့်ထားပြီးသားဖြစ်တဲ့အတွက်ဒီ main verb ကိုပြောင်းစရာမလိုဘူး I didn't go ငါမသွားခဲ့ဘူးဟုတ်တယ်မလားเนาะI didn't ခုန visit เนาะသွားမလဲခဲ့ဘူးเนาะခြား verb တွေလည်းကိုလိုစထုတ်လို့ရတယ်เนาะအဲ့တော့ဒီမေးခွန်းမေးတဲ့ခါမှာရှေ့မှာဒီ verb to do နဲ့မေးလို့ရှိရင်ရိုးကာလဆိုရင် do နဲ့ does ကိုပြောမယ် subject နဲ့များပုံမှာမူတည်ပြီးတော့เนาะတကယ်လို့နောက်ခုနအတိတ်ကာလဆိုရင်ရှေ့မှာ did ကိုထားပြီးမေးရုံပဲဒီမေးခွန်းမေးတဲ့ခါမှာလည်း verb ကိုပြောင်းစရာမလိုဘူးရိုး verb ပဲဒါပေမဲ့ခုနဖြေတဲ့ခါမှာဆိုရင်တော့ခုနเนาะဒီဘယ်လိုပြောမလဲ verb ကိုပြောင်းပြီးတော့ဖြေရပါတယ်เนาะ I go ဆိုရင် I went ဖြစ်သွားမှာပေါ့เนาะတိတ်ကာလဆိုရင်เนาะအငင်းမှာကြတော့ did it လို့ပြောရတယ် I did it ပြီးရင်နောက်က verb ကိုတော့ပြောင်းစရာမလိုဘူးเนาะအဲ့တော့เนาะဒီလောက်ဆိုရင်တော့ရမယ်လို့ထင်ပါတယ်เนาะအဲ့ဟာလေးတွေကို verb လေးတွေကိုလိုက်ပြီးတော့လေ့လာပြီးတော့အဲ့နေရာလေးမှာအစားထိုးပြီးတော့เนาะကိုယ့်ဟာကိုဝကြလေးတွေလုပ်ကြည့်ပါเนาะအများကြီးเนาะစင်ပြသွားပါလိမ့်မယ်เนาะတွေ့လဲလွယ်သွားပါလိမ့်မယ်เนาะအဲ့တော့ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းထပ်ပြီးတော့တင်ပြပါအောင်မယ်ဒီ verb to have နဲ့ပတ်သက်တဲ့ဟာလေးတွေကိုเนาะနောက်ဗီဒီယိုကြရင်လည်းပြန်တွေ့ကြရအောင်เนาะ